ိုတတိထံလို့ဖြစ်ပါလေတွေ့ရင်မတည်ငြိမ်တဲ့ဘောမတည်ကြတဲ့ဘောပြောင်းလဲနေတဲ့ဘောစိုးမရတဲ့ဘောအဲ့ဒီဘောလေးတွေကိုနှလုံးသွင်းပြပါကြည့်ပြပါရဲ့ကုဏ္ဏဝါကိုမတည်ငြိမ်ဘူးတကယ်တော့သဘောတကူလည်းမကောက်ဘူးတနည်းအားဖြင့်မှာပဲကြည့်နေရင်လည်းဒူလာတွေ့လိုက်ဒူလာတွေ့လိုက်ထုတ်တာတွေ့လိုက်တင်းတာတွေ့လိုက်ဘောရီပေါင်းစုနေတာတွေ့ရပြီတခြားနေရာတခြားကိုယ်ပေါ်မှာလည်းအလားတူသဘောတွေတွေ့ရနေတယ်။တရားရှိမဲ့ယောဂီကသူပြတာကိုပဲကြည်ရတာဖြစ်တယ်။ဘုရားပြတယ်ဘုရားကိုကြည်အမြဲတဲ့သဘောတွေကိုဆင်ခြင်ပြီးခြားခြားဉာဏ်မှာပေါ်လာတယ်ရှားရရမလေးဒီသဘောတွေပါပဲလားလို့ဆင်ခြင်ပြီးကိုရှိခြင်းတဲ့နေရာတစ်ခုတည်းကိုချုပ်ကင်ပြီးတော့ထိချုပ်ပြီးတော့ရှုလို့မရဘူးလက်တွေ့တွေ့လာပါလိမ့်မယ်ကိုပေါ်မှာရှိတဲ့ရုပ်သဘောတွေဟာလူစားဖြစ်လူလူပြာနေပဲနေရာဖြစ်လည်းအမျိုးမျိုးမှာပြာနေပဲအပြင်းပြောအဖြစ်လည်းအမျိုးမျိုးပဲပြာနေပဲယောဂီကအတိဓာဘီကာသာကြီးကြည့်ပြီးတော့လေ့လာသောတာဆုံးဖြတ်နေရတာဖြစ်တယ်ကိုယ်ပေါ်မှာရုပ်သဘောတွေမျိုးမျိုးနေရာနဲ့ပုံစံမျိုးစုံနေရာမျိုးစုံဖြစ်နေပြည့်နေတာကိုကိုယ်တတိလေးနဲ့ကိုအေးအေးစိစိကြည်ရာဖြစ်တယ်။ဟောပြန်ပြောင်းရင်းနေတယ်။နတ်တာသဘောလေးရှိတယ်။အဲ့ဒီအတိညာဖြစ်ပေါ်မှုအတွက်ကိုတရားထောတာဖြစ်တယ်။ဟောပြန်ပြောင်းလဲပြီးတော့ဆုံးမရတဲ့ဘောလေးမိမိညာမှာဖြစ်လာပြီဆိုရင်ဒီဘောလေးပေါ်မှာဆွဲလာမှုနှစ်သက်မှုကာယမှုတွေအလိုလိုလျော့ပါသွားပါလိမ့်မယ်အဲ့ဒီမြေကိလေသာလျော့တယ်လို့ခေါ်ပါတယ်ဒီလေသာရောပါရင်ဘူလောင်မှာရောပါမယ်ဒါတကြီးပဲလို့သိလာတဲ့ညာမီနဲ့နေတဲ့ခါမှာယောဂီလေးကိုယ်တိုင်စိတ်လေးကအေးချမ်းနေတာတွေ့တော့ပါလိမ့်မယ်ဒါတကြီးပဲလို့သိလို့စိတ်အေးထားပြီးတော့ကြည့်ပြီးရပါပဲ